ဒီကဘာလဲရခိုင်ပြည်စည်ရွေးပွဲပုံရိုင်းယူဆောင်နေမှာတောက်ဆူထားတဲ့တခေါင်းချစ်တီကိုတောက်ဆက်ပြသမှာလို့တာလီကဘာဒီနောက်တစ်ဆောင်ကဘာအခုဘောဂိဒီဆိုကြရင်မယူကန်တပတ်စီတခေါင်းချစ်ကိုတောက်ဆောင်လို့ဘာဒီတော့နာမည်ဆိုဆုနေပါအခုထဲနာကမဟာရှေဝါနန်ဆောင်ကနေပါရယ်မယူကန်ကရှေရတ်တော့ဒီရအတွဲဆိုပြီးကတောက်ဆူဆောင်ပါရယ်အားလုံးခံစားနှုတ်ထုတ်ပြကြပါမယ် Thank you.
Thank you.